ပါဗျာ။ကျွန်တော်တို့ဒီနေ့ grade 11 mathematics သင်ရိုး day 37 cycle ဆိုတဲ့ခန်းလေးမှာ theorem 7.9 ကိုဆွေးနွေးမှာ။ကျွန်တော်တို့ရှိမှာတော့ cyclic နဲ့ concyclic ဆိုတဲ့စကားလုံးတွေနှလုံးကိုကျွန်တော်တို့သိချင်တာလေးဆွေးနွေးခဲ့။ဒီနေ့တော့အဲဒီ concyclic points နဲ့ပတ်သက်တဲ့ theorem ပေါ့နော်ပထမဆုံး theorem 7.9 လေးကိုကျွန်မဆွေးနွေးမှာ။ Okay theorem 7.9 ကိုဆွေးနွေးမယ်ဆိုပြီးကျွန်မအခုပြထားတာကgrade 10တော့မင်းတို့လေ့လာခဲ့ပြီးသား theorem တစ်ခုပြထားမယ်။ကျန်လို့ရမယ်ဆိုရင်ကျွန်တော်တို့အဝင်းခံဆောင်တော့ inscribed angle ရဲ့ properties ကိုပတ်တည်နေဆိုင်နဲ့ကျွန်တော် theorem တွေကတစ်ခုဖြစ်တဲ့ corollary 1.1 သူကဘာပြောထားတော့ကျွန်တော်အလွယ်တကူပြောရင်ဟောဒီတူညီသော segment အဝင်းပိုင်း AB လေးကနေခံဆောင်ထားတဲ့ down မတောင်းရှိရဲ့ alpha ဆိုတဲ့ down လေးနဲ့ beta ဆိုတဲ့ down လေးဒီ alpha နဲ့ beta တွေဟောဒီစဝိုင်းရဲ့အဝင်းမှာခံဆောင်ထားတဲ့ down ဒီမှာဟို AB ဆိုရဲ segment လေးကနေတူညီသော segment လေးကနေ alpha ဆိုတဲ့ down လေးနဲ့ beta ဆိုတဲ့ down လေးခံဆောင်ထားတယ်အဲ့ဒီမတောင်းတွေတူရဲလို့ပြောထားတယ် alpha equal to beta corollary 1.1 ကလည်းတောင်းတာဘုနာအဝမ်းပိုင်းတစ်ခုထဲမှာခံဆောင်ထားတော့တောင်းများပြီးကြတယ်။ဘာကြောင့်ဆင်မဓာတ်ကိုအသေးအံဆွေးနွေးနေလဲဆိုတော့ဆင်မဒီနေ့မင်းတို့ကိုဆွေးနွေးမယ် theorem 7.9 ဒီ holy corollary 1.1 ကို converse ညောင်းညံလုပ်ထားတဲ့ theorem လေး။ဘာကြောင့်ဒီ theorem လေးပုံမှာကြားပြီးသားဖြစ်နေရမှာမင်းတို့။ဒါကြောင့်လို့ဆင်မတို့ဒီရှိပြီးသား corollary 1.1 ကို converse ညောင်းညံလုပ်ထားတဲ့ theorem ဆိုတော့ကျမတို့တက်တည်ပြတဲ့အခါမှာလေကျမတို့ဒီရိုးရိုးတမန်တက်တည်ပြတဲ့ပုံစံမဟုတ်ဘဲနဲ့ကျမတို့ဒီအရင်ကတည်းကတော့ကိုလိုချင်တဲ့အချက်ကိုဖြစ်အောင်လို့ကျမတို့က proof လုပ်ကြတယ်တက်တည်ပြကြတယ်ဒီမှာတော့သူက converse theorem ဖြစ်တဲ့အတွက်ကြောင့်ကျမတို့ကတက်တည်ပြတဲ့ပုံစံလေးနဲ့ပြောင်းသွားတယ်ကျမတို့ကမဖြစ်နိုင်တဲ့အချက်တွေကိုဖယ်ထုတ်တာဖြစ်နိုင်တဲ့ကိုပြချင်တဲ့အချက်လေးတစ်ချက်ကိုခြံထားပြီးတော့ဘေးနားကအချက်တွေကိုလုံးဒါလည်းမဖြစ်နိုင်ဘူးဒါလည်းမဖြစ်နိုင်ဘူးဒါလည်းမဖြစ်နိုင်ဘူးဆိုတော့အကုန်လုံးဖယ်ထုတ်ပြီးတော့နောက်ဆုံးကိုယ်လိုချင်တဲ့အချက်လေးတစ်ချက်တည်းပြန်တော့မှဩဒီတစ်ခုပဲဖြစ်နိုင်တော့တယ်ဆိုရင်ပုံစံမျိုးနဲ့ဆက်လို့ပါတက်ပြပြပါ Okay ဒါဆိုရင်ဥပမာဘာလေးပေးထားလဲဥပမာကြည့်မယ်နော် given နဲ့ပေးထားတဲ့ equal angles equal angles ဆိုတာတူညီတဲ့နောက်နေတူရပေါ့နော် angle ACB angle ACB ဆိုတော့ဒါကဆရာမကအဆင့်တရားဆွဲထားတယ်နော်တက်ပြပြဆို angle ACB ဆိုဒီနားလေး angle ACB နဲ့angle ADB ဆိုတာဟောဒီနားလေးပေးထားမှာပေးဒီမှာလေး ACB ဆိုတော့ဟောဒီ down လေးနဲ့ ADB ဆိုတဲ့ down လေးဒီပုံတိုင်းအငဲဆွဲရမယ်လို့ဆင်မမပြောဘူးဆင်မကအစင်ဒီကိုဆွဲပေးထားတာဟုတ်ပြီနော်ဆင်မက down C လေးကိုတူအောင်ဆွဲပေးထားတယ်နှစ်ပုံစလုံးမှာဟောဒီ D ဆိုတဲ့အမှတ်လေးကတော့ရှည်ခြင်းနဲ့ရှည်မယ်တူခြင်းနဲ့တူမယ်ဒီလိုလေးဆင်မအစင်ဒီအောင်ရှောက်ဆွဲထားတယ်ပေးကြတော့ substance ဆိုတာခံဆောင်တာလေဒီမတောင်လုံးဒီခံဆောင်တာမယ်ဟိုဒီ D ဆိုတဲ့နေရာမှာရှိတဲ့ down ကို C ဆိုတဲ့နေရာမှာရှိတဲ့ down ကြီးကိုခံဆောင်တာတော့မသိတော့ AB ဆိုတဲ့ lego work sorry lego ဟုတ်ပါမလား segment အပိုင်းလေးတစ်ခုကခံဆောင်တာလေ lego ဆိုရင်စဝိုင်းပါမှာဆိုတော့ lego ခေါ့ပေါ့နော်ဒီမှာစဝိုင်းတော့မပါတာ segment ပေါ့နော်မြင်းပြက်လေးတစ်ခုကခံဆောင်တာလေ on the same side of AB AB ဆိုတဲ့နေရာတစ်ဖက်တင်းပါပဲပေါ့နော်ဆိုတော့အပေါ်ဘက်ချမ်းပါပဲဒီ down လေးတစ်ခုကိုခံဆောင်တာကြတယ်ကျွန်တော်ပုံလေးဆွဲထားတယ် to prove တက်တည်ပြရမှာကအဲ့ဒီမှာရှိတဲ့အမှတ်လေးဖြစ်တဲ့ point ဖြစ်တဲ့ a b c d လေးမှာစလုံးကြီး concyclic concyclic ဖြစ်ကြောင်းတက်တည်ပြပါ concyclic means lines on the circumference of a cycle ဆောင်းဝိုင်းတစ်ခုလေးရဲ့အဝန်းပေါ်မှာရှိရတယ်ဒီအမှတ်လေးမှာစလုံးအဲ့ဒါဖြစ်ကြောင်းတက်တည်ပြရမှာအဲ့ဒီခါမှာဆင်မရှိဗီဒီယိုဖိုင်လေးမှာလေ့လာခဲ့တဲ့ဆွေးနွေးခဲ့ပြီးသားအချက်လေးကိုယူတုံးပါရအောင်။ဆင်မတို့အဲ့မှာတော့ငါပြောခဲ့ပါတယ်။ဆင်မတို့ဒီ three non collinear points ဆင်မတို့ collinear မြစ်ချောင်းလေးမှာမရှိတဲ့အမှတ်၃မှတ်ကိုဖြတ်ပြီးတော့ဆင်မတို့ unit cycle မတူညီတဲ့စဝိုင်းလေးတွေဆွဲလို့ရတယ်လို့ရှိဒီ file မှာဆင်မပြောခဲ့တယ်။ဒါကြောင့်မို့ဆင်မတို့ကဟောဒီ၄မှတ်သေးက၃မှတ်၃မှတ်စိုက်တဲ့၃မှတ်မင်းတို့ပုံလေးပြောင်းဆိုလို့ရတယ်เนาะဒါဆင်မဖတ်စာထည့်ပုံတိုင်းပေါ့စိုက်တဲ့၃မှတ်ကိုဖြတ်ပြီးတော့ဆင်မဆက်ဝိုင်းဆွဲမယ်။ဒါကြောင့်ဆွဲရလဲဆင်မပြကြရအောင်ဆင်မရှိ video file မှာလေ့လာခဲ့တယ် three non collinear points ကဒီ determine ဆုံးဖြတ်ပြီးတဲ့ a unit cycle မတူညီတဲ့စ
စဝိုင်းနဲ့ဆုံးဖြတ်ပေးတယ်လို့ပြောတယ်။ဒါကြောင့်မူဆင်မကလည်း holding ABC ဆိုတဲ့အမှတ်၃မှတ်ကိုဖြတ်ပြီးတော့ဆင်မစဝိုင်းလေးဆွဲပါမယ်။ Let's draw ဆွဲကြရအောင် a cycle စဝိုင်းလေးကိုဆွဲကြရအောင် throw ABC A A B A C A ကိုဖြတ်ပြီးတော့အမှတ်လေးစဝိုင်းလေးတစ်ခုဆွဲကြရအောင်ကျွန်တော်တို့ဒီပုံစံပေးထားတဲ့ straight line နဲ့တွားတယ်ကိုယ့်ဘက်ကိုစဉ်းစားရဲဆိုရင် dotted line နဲ့ဆွဲရင်ဒီမှာဒီမှာ dotted line နဲ့ဆွဲလိုက်တယ်ဆွဲလိုက်တဲ့အခါမှာဆရာမဆွဲထားတဲ့ D ဆိုတဲ့ထောင်လေးကိုကြည့်လိုက်ကျွန်တော်တို့ဘယ်ဘက်ကပုံမှာ D ဒီစဝိုင်းရဲ့အပြင်ဘက်ကိုရောက်တယ်ညာဘက်ကပုံမှာ D D လေးဒီစဝိုင်းရဲ့အထွန်းဘက်ကိုရောက်တယ် inside အထဲကိုရောက်နေတယ် outside အပြင်ကိုရောက်နေတယ်ရောက်လို့ရလာတော့ပြီးတော့to prove ဆိုတာကြောင့်ပြန်ကြည့်။ holding ABC ဒီလေးကိုကျွန်တော်ဒီမှာဖြစ်ရမှာတော့ concisely အတိတ်ကိုပြောကြည့်။ concisely အတိတ်ကအဝေးပေါ်မှာရှိကိုရှိရမှာ။ holding B ဆိုတဲ့အမှတ်ကြီးဒီ holding ဆင်မဆွဲထားတဲ့ထွက်ထလိုက်ပေါ်မှာရှိကိုရှိရမှာ။ရှိချောင်းတတိပြခိုင်းနေတာ။မင်းတို့ကသိရမယ်အဲ့ဆိုငါဘာလို့တတိပြမှာလဲ။ငါတို့ဒီ ABC ဒီလေးမှတ်စလုံးကဒီအဝေးပေါ်မှာရှိရမှာ။သုံးမှတ်ကတော့ရောက်နေပြီ။ဒီဆိုတဲ့အမှတ်ကလည်းအဲ့ဒီမျိုးမှာရှိကိုရှိရမယ်ရှိချောင်းတတိပြတာ။ဒါဆိုရင်ငါတို့ဆွဲထားတဲ့ပုံကြီးကမှားနေပြီဆိုတော့ကျောင်းတက်တည်ပြရမှာနော်ပထမဘယ်အားပုံကြီးဒီကအပြင်ဘက်ကိုထွက်နေဒီပုံကြီးကလည်းမှားတယ်ဆိုတော့ကျောင်းတက်တည်ပြရမယ်ဟောဒီညာဘက်ကပုံမှာလည်းဒီကအแทကိုရောက်နေဒီပုံကလည်းပဲမှားတယ်ဆိုတော့တက်တည်ပြရမှာဒီမှာပန်ကျောင်းတက်တည်ပြတာမဟုတ်မှားကျောင်းတက်တည်ပြမှာโอเคဗာလေးထားအောင်ကြည့်အောင် suppose ယူဆပါလို့ပြောတာတကယ်ဖြစ်တယ်လို့ပြောတာမဟုတ်ဘူးနော်ယူဆအောင် if နဲ့တူတယ်ဒီကားရဲ့ is not on the cycle စဝိုင်းပေါ်မှာမရှိဘူးလို့ယူဆကြည့်ပါဟုတ်ပြီနော်ကျွန်တော်တကယ်လိုချင်တာကရှိကိုရှိရမှာအဲ့ပေါ်မှာရှိကိုရှိရမှာကျွန်တော်တို့ကမရှိဘူးလို့ယူဆကြည့်ပါယူဆကြည့်တာဆိုရင်ကျွန်တော်တို့ကနေပြီး outside မှာလည်းဖြစ်နိုင်တယ် inside မှာလည်းဖြစ်နိုင်တယ် then ဒါကြောင့်မို့ဒီက must be စဝိုင်းပေါ်မှာမရှိဘူးလို့ပြောရင် must be outside ပြန်ပါမှာလည်းဖြစ်ဖြစ်နဲ့အော်ဒါမို့ inside the cycle စဝိုင်းထဲမှာလည်းဖြစ်ချင်းဖြစ်နေတယ်။ကဲဒါဆိုရင်ကျမတို့ကဖန်တီးမှရတော့မယ်။ငါတို့ဒီဆင်မရှိမှမင်းတို့မေးခဲ့ပါတယ်။ဒါဒီဘသူ့ကိုကြောင်းပြန်လုပ်မလဲဆိုတော့ corollary 1.1 ကိုကြောင်းပြန်လုပ်မယ်။ corollary 1.1 ကကျမတို့အဝန်ပိုင်းတစ်ခုရာခံဆောင်ထားတဲ့ဒေါင်းတွေတူပါမယ်လို့ပြောရဟုတ်။ဒါဆိုရင်ဟောဒီမှာ AB ဆိုတဲ့အဝန်ပိုင်းလေးရှိတယ်ဟုတ်။သူ့မှာ holy c ဆိုတဲ့ထောင်လေးရှိနေပြီ။သူ့မှာထောင်လေးဖြစ်ပေါ်အောင်ဆင်မဒီ holy နေရာလေး။ဟုတ်ပြီနော်။ holy ad ဆိုတဲ့မြင်းနဲ့စဝိုင်းနဲ့စုံတဲ့နေရာလေးမှာဆင်မဆက်ပြေးလိုက်မယ်။ပုံကြီးဆက်ကြလိုက်မယ်။အညာလိုနံပါတ်လေးပေးလိုက်မယ်ဆင်မတို့။ e လို့ပေးလိုက်မယ်။ okay စာလေးပါရေးကြရတယ်။ if d is outside ဒီကအပြင်မှာရှိတယ်လို့ဆိုရင်လေလက် e ဆိုတဲ့အမှတ်လေးကိုထားလိုက်ပါတဲ့ b ကိုထားလိုက်ပါ intersection ဆိုတာစုံတဲ့နေရာ why ad ad ဆိုတဲ့မြင်းကြီးနဲ့ cycle စဝိုင်းနဲ့စုံတဲ့နေရာလေးမှာ e ဆိုတဲ့အမှတ်လေးကိုထားလိုက်ပါထားလိုက်ပြီနော်ဒါဆိုရင်ဒီဘက်မှာဒီတူခဲပေါ့ holy ad လေးကိုဆက်ဆွဲလိုက်မှာစဝိုင်းနဲ့ထိပါအောင်ဒီမှာဒီထိဆက်ဆွဲလိုက်မှာနေလိုက်နော်ဒီပြင်အများလေးကို e လို့ပေးပြီးတော့သူနဲ့ကောက်ဆက်လိုက်okay ဒါလေးရထားပါလေ a တဲ့ b inside ဒီကအแทမှာရှိတယ်ဆိုရင်လည်းပဲစမောက်ဒီအဝင်းပေါ်ထိကိုထိရမှာတော့နော် producer ဆက်ဆွဲလိုက်ပါတဲ့ producer ရဲ့ပြန်ဆက်ဆွဲပါ ad ad ကိုဆက်ဆွဲလိုက်ရင်လေ to meet တွေ့လိမ့်မယ်တဲ့ the cycle cycle ကြီးเนี่ยဘယ်နေရာမှာစုံလဲဆိုတော့ e ဆိုတဲ့အမှတ်လေးမှာစုံလိမ့်မယ်တဲ့စုံသွားပြီဆိုတော့ b နဲ့ e နဲ့ကိုဆက်တွဲလိုက်ပါဘာကြောင့်ဆင်မအားတွေဆွဲနေရအောင်ဆင်မတို့ငယ်ဆုံးကတီးခဲ့တယ် sorry ပါ great tan ကတီးခဲ့တယ် corollary 1.1 လေးကိုတောင်းချင်တယ် corollary 1.1 ကဘာလေးပြောတော့အဝန်းပိုင်းတစ်ခုထဲကခံဆောင်ထားသောထောင်များတူညီကြတယ် inscribe angle ဖြစ်တဲ့ down acb ဒီဦးဆင်မဆွဲလိုက်တဲ့ aeb နဲ့တူတယ် acb နဲ့ aeb နဲ့တူတယ်ဒီဘက်ပုံမှာလည်း acb နဲ့ aeb နဲ့တူတယ်ဆင်မယူလိုက်မယ် both cases PN အခုစလုံးပါလေ ACB ဆိုရင် holding down လေးဒီဘယ်သူနဲ့တူလုံးဆိုတော့ AEB နဲ့တွေ့ဘာကြောင့်တူလုံးဆရာမခုနပြောထားတယ်ဆရာမနေရာမဆက်လို့ပြောလိုက်တာက corollary 1.1 အရာတွေ့တယ်ဒီကျွန်တော်ဒီမှာမဟုတ် corollary 1.1 အရာ holding အဝန်းပိုင်းတစ်ခုလေးကခံဆောင်ထားတော့
ဟောဒီတောင် ACB နဲ့မအားဆွဲလိုက်တဲ့ဖန်တီးလိုက်တဲ့ AEB နဲ့တူရယ်ဒီဘက်ချမ်းမာလိုက်ဒီလိုပဲ ACB နဲ့ AEB နဲ့တူရယ်ဒါကမအားဖန်တီးလိုက်တာ Corollary 1.1 ရဒါပေမဲ့ပုံစံအားပေးထားတာတောင် ACB ကတောင်ဘယ်သူနဲ့တူရယ်လို့ပြောထားတာ ADB နဲ့တူရယ်လို့သူပြောထားတာเนาะဆရာမတို့ပြောတာမဟုတ်သူပြောထားတာတောင် ACB ဒီ ADB နဲ့တူရယ်လို့ given သူကပေးထားတယ်ဒါဆိုရင်လို့ကြည့်ပါ corollary 1.1 ရက ACB ရ AEB နဲ့တူတယ်ဒါက corollary 1.1 ရဒါကပုံစံအားပေးထားတာ ACB နဲ့ ADB နဲ့တူတယ်ဒီမှာလဲ ACB ပါတယ်ဒီမှာလဲဘာလဲပါတော့ ACB ပါတယ်ဒါဆိုရင် level နှစ်ခုတူရင်ဘာလဲတူလို့ရပြီဆရာမတို့ညာဘက်နှစ်ခုတူလို့ရပြီဒီ equation မတောင်းရ down AEB down ဘယ်သူလဲတူရပါADB နဲ့တူရမယ်။ကဲအိုက်တောင်းတောင်းမြင်အောင်ကြည့်ရအောင်မယ်။ကျမတို့ဒီမြင်အောင်ကြည့်တဲ့ရပါပြီ။ကဲဒါဆိုရင်ခုပါအောင်။သူပြောတဲ့ AEB ဆိုတာဘယ်နားမှာတော့ AEB ဆိုတာဒီနားလေးမှာ ADB ဆိုတာဒီနားလေးမှာဒီဘက်မှာလည်းကြည့်မယ် ADB ဆိုတာဒီနားလေးမှာAEB ဆိုတာဒီနားလေးမှာကျွန်တော်တို့ဟောဒီ equation နှစ်ကြောင်းရာ down AEB down ADB နဲ့ညီသွားတယ်ညီသွားတော့ငါတို့ပုံမှန်သွားကြည့်လိုက်ရင်ဟာဒီနှစ်ကြောင်းတူရမယ်ဒီနှစ်ကြောင်းတူလားဆိုတော့တူနိုင်တဲ့အခြေအနေလည်းရှိတယ်မတူနိုင်တဲ့အခြေအနေလည်းရှိတယ်မင်းတို့ကဘာပြောမှမဆိုတူတယ်ဆိုရင်လည်းဘာကြောင့်တူလဲပြောနိုင်ရမယ်မတူဘူးဆိုရင်ဘာကြောင့်မတူဘူးလဲဆိုတာပြောနိုင်ရမယ်အဓိကโอเคဒီမတော့ဒီမတူပါဘူးအဲ့အချိန်ကမှတူတော့ကျွန်မတို့တူလို့ရတဲ့အနေအထားတစ်ခုပဲရှိပါတယ်အဲ့ဒါဒီကျွန်မတို့ဟောဒီ BE ဆိုတဲ့အမြင်အောင်မြင်လေးနဲ့ BD ဆိုတဲ့ဟောဒီအမဲအောင်မြင်လေးဒီ parallel ပြိုင်ခဲ့မယ်ဆိုရင်ဟိုဒီနဲ့ BD ရာပြန်ခဲ့မယ်ဆိုရင်ဆင်မအခုဆိုတာ2000ဒီ live ဖတ်တော့ပါဒီမှာလည်းအတူပါပဲဆင်မဆိုတာလည်း BE ဆိုတဲ့နီနီလေးနဲ့ဟိုဒီ BD ဆိုတဲ့မဲမဲလေးနဲ့အကြောင်းဒီ parallel ပြန်ခဲ့မယ်ဆိုရင်ဟိုဒီ2000ဒီ live ဖတ်တော့အနေနဲ့ညီနိုင်ပါတယ်ဒါပေမဲ့အခုပုံကိုကြည့်လိုက်အဲ့ဒီ BE နဲ့ BD ဒီပြန်ကြအကြောင်းပါဇက်လေးမှမရှိဘူးဘာကြောင့်လဲနောက်ခုလုံးဒီ B ဆိုတဲ့ point လေးတစ်ခုကနေထွက်လာတာ။ဟိုက BD နဲ့ BE BD နဲ့ BE အဲ့နှစ်ကြောင်းဒီပြိုင်ပြအကြောင်းဒဇက်လေးမှမရှိဘူး။ဒါကြောင့်မို့အဲ့ထောင်းနှစ်ခုကလည်းတူကြအကြောင်းဒဇက်လေးမှမရှိဘူး။ That is impossible ။ဘယ်လိုမှမဖြစ်နိုင်ဘူးလေ။ Because ဘာကြောင့်လဲဆိုတော့ဆီမကုနာပြောတဲ့ BD ဆိုတဲ့နင်းနဲ့ BE ဆိုတဲ့နင်းနဲ့ဒီ not parallel ။ပြိုင်မှမပြိုင်တာ။မပြိုင်တော့ဒီတောင်းနှစ်ခုတူတယ်ဆိုတဲ့အချက်ကြီးဒီလုံးဝလုံးဝလုံးဝကိုမဖြစ်နိုင်ဘူး။ဟောဒါဆိုရင်ဆရာမတို့ကစဉ်းစားကြဖြစ်လာပြီ။ဒီတောင်းနှစ်ခုတွေလုံးဝလုံးဝကိုမတူနိုင်ဘူးဆိုရင်ဆရာမတို့ဒီ theorem sorry corollary 1.1 ရာဆရာမတို့ဒီနှစ်ခုတွေတူဖို့တူရမှာ။ဒီတောင်းလေးတွေတူနဲ့တူဖို့တူရမှာ။ဒီတောင်းလေးတွေตัวเนี่ยดูโกดูว่ามาไม่ดูรู้ไม่เอาว่าจังดาสมมุติเล่นน่ะพี่ดาตะติปะพี่ดาคอลาร์1.1อ่ะดูโกดูว่ามาดีไม่ต้องอ่ะแล้วดูโกดูว่ามั้ยดีဆိုရဲ့အမှတ်ကလည်းစက်ဝိုင်းပေါ်မှာရှိကိုရှိရမယ်ဆိုရင်ဟောဒီดีဆိုရဲ့အမှတ်ကြီးดีဒီနားလေးမှာရှိတော့ပါဟောဒီดีဆိုရဲ့အမှတ်ကြီးดีဒီနားလေးမှာရှိတယ်ဆိုတော့ဟုတ်လေအခု E ရောက်နေတဲ့နေရာမှာတူရှိရမှာ E ကနေရာမှာပြီးတော့ရောက်လာတာဒါကြောင့်မို့ငါတို့ဆွဲထားတဲ့ပုံကြီးကမားတယ်ဆိုတော့တတိပြလိုက်တဲ့အခါမှာပြောပြီး therefore D ဆိုရင်အမှတ်လေးရလေ must be ရှိကိုရှိရမှာ on the cycle someone မှာရှိကိုရှိရမှာဘာကြောင့်လဲဆင်မတို့ကကစဉ်းစားပြီးွားပြီးရောက်တယ်မှာဒီကစောင်းဝိုင်းပေါ်မှာမရှိဘူးဆိုရင်အပြင်မှာရှိရှိမရှိမှာရှိရမှာလို့ပြောတော့အတွင်းမှာရှိရမယ်ဆိုရင်ငါတို့စဉ်းစားခဲ့တယ်ဘလို့စဉ်းစားမဖြစ်နိုင်ဘူးလေဒါကြောင့်မလို့
ဒင်းဆိုတဲ့အမှတ်ဒီအားလုံးကိုပြည်လဲပြည်ချင်းနေဆိုရင်တော့ဗမာပဲရှိမှရတော့စဝိုင်းဘော်ပေါ်မှာရှိမှပဲရတယ်ဒါကြောင့်မို့ဒီကားလေဟောဒီဒင်းဆိုတဲ့အမှတ်လေးဒီဟောဒီအင်းဆိုတဲ့နေရာမှာရှိကိုရှိနေရမှာပါဒါကြောင့်မို့အဆုံးသတ်လိုက်တဲ့အခါမှာ A B C D ဆိုတဲ့ quantity လေးကိုရောက်ပြီး dot concyclic စဝိုင်းဘော်မှာရှိကြပါသည်အဆုံးသတ်လိုက်တယ်ဟုတ်နော်ဒါကတတိပြချက်ပါကျွန်တော်တို့အရင်တုန်းကတတိကြနေမတူဘူးအရင်တုန်းကကိုလိုတင်တဲ့အချက်ကိုပဲဓာတ်ရိုက်မရောက်ရအောင်တွားရတယ်ဒီမှာတော့စမုကကွန်ဗာစီဝန်ဖြစ်တဲ့အတွက်ကြောင့်မလို့ကိုလိုတင်တဲ့စီကိုရောက်ဖို့အတွက်ကိုမဖြစ်နိုင်တဲ့ဟာကိုကျွန်တော်တို့ကမဖြစ်နိုင်ဘူးဆိုတဲ့အကြောင်းတတိပြရတယ်ကိုလိုတင်တဲ့အချက်လေးတစ်ခုလေးပဲကြံနေအောင်ကျွန်တော်ကဖန်တီးရတယ်နော်ဒီမှာလည်းအဲ့တိုင်းပဲသူကမိကုန်းကစပေးတယ် ACB နဲ့ ADB နဲ့တူရဲကျွန်တော်ကအမှန်နဲ့ပုံကောက်ဆိုလိုက်တူရဲဆိုရဒီမွေးတူအောင်ဆဲမှာစမောက်လည်းတည်ရမယ်မတူရဲပုံကြီးနဲ့ပုံကောက်ဆွဲလိုက်တယ်ဆွဲပြီးတော့โอเคအမှတ်၃မှတ်ကိုဖြတ်ပြီးတော့ဆက်ဝိုင်းနေဆွဲပြီးတော့ငါတို့ဆွဲထားတဲ့ပုံကြီးကမားတယ်ဆိုတဲ့အကြောင်းတက်တည်ပြလိုက်တယ်နောက်ဆိုရင်မားကြောင့်တက်တည်ပြလိုက်ရင်မှန်တဲ့အချက်လေးကထွက်လာတယ်အဲဒါလေးကဘာလို့လဲဆိုတော့ A B C D F consulting ဆိုတဲ့နောက်ပြီးထွက်လာတယ်ဟေးဒါကကုနာတက်တည်ပြအဲ့ဒီတက်တည်ပြချက်နဲ့ဘာလို့ထွက်လာတော့ဆိုတော့7.9 လေးထွက်လာပါတယ်။ဒီလိုအလုံးမှတ်လို့ရပါတယ်။ converse of corollary 1.1 ရဲ့ပြောင်းပြန်ပါ။ဘာလေးပြောထားတော့တစ်ခါလေးကြည့်မယ်။ဒီမိသားကိစ္စနဲ့စာလေးဖတ်မယ်။ if a line segment line segment က AB ကိုပြောတာ။မြင်းပြက်လေးတစ်ခုကလည်း substance ခံဆောင်ထားတယ်။ equal angles တူညီတဲ့ဒေါက်ခံဆောင်ထားတယ်။ at two other points chart မှာနေရတဲ့နေရာနှစ်ခုမှာ on the same side of it တစ်ဖက်ထဲမှာ AB ဆိုရင်မြင်းပြက်လေးတွေသူ့ရဲ့အပေါ်ဘက်အချမ်းမှာတစ်ဖက်ထဲတော့ပတ်မှာဆင်မတို့ point လေးနှစ်ခုမှာတူညီသောတောင်လေးဆင်မတို့ခန်းဆောင်ထားတယ်ဆိုရင် alpha နဲ့ beta ဆိုတဲ့တောင်တူညီစွာခန်းဆောင်ထားတယ်ဆိုရင်လေ then the two points အဲ့ဒီအမှတ်လေးနှစ်မှတ်ရေ the end point of a segment ဒီမြင်းပြက်လေးရဲ့အစွန်းမှလေးနှစ်မှတ်ရာ at concyclic စာဝန်ပေါ်မှာရှိကုန်ရှိတယ်။ဒီလိုလေးပြောတာ။ဘယ်တော့ရောင်းမြန်လေးသူကစာဝန်လေးကနောက်မှပေါ်လာတာ။ AB ဆိုရင်မြင်းပြက်လေးကအခြားအမှတ်နှစ်ခုမှာတူညီသောတောင်းတွေကိုခန်းဆောင်ထားတယ်ဆိုရင်အဲ့ဒီအမှတ်လေးနှစ်ခုရဲ့ဟောဒီမြင်းပြက်လေးနှစ်ခုရဲ့ point လေးနှစ်ခုရဲ့အဲ့ဒီ point လေးလေးခုဒီစာဝန်ပေါ်မှာရှိကုန်ရှိတယ်။ If alpha equal to beta alpha နဲ့ beta နဲ့တူတယ်လို့ပြောရင်ဟုတ်ပြီ A B C D ဆိုရင်အမှတ်လေးမှတ်စလုံးကြီး concyclic စဝန်ပေါ်မှာရှိကုန်ရှိတယ် corollary 1.1 ရဲ့ converse ရောင်းမြန်တီဝမ်ပါတီဝမ်နံပါတ်လေးက7.9 okay ဒီမှာတော့တစ်ခေါက်ထဲနဲ့မရရင်အဓိကတော့တီဝမ်လေးကိုမှတ်မိစေချင်တာပေါ့နော်တီဝမ်လေးကိုရရင်ရပါပြီဒါပေမဲ့လည်းပဲသဘောတရားလေးပုံနာလဲတော့ပုံစင်ပြပါတယ်တတိယကြက်လေးကိုတစ်ခေါက်ထဲနဲ့မရရင်နောက်တစ်ခေါက်တော့ပြန်ပြီးတော့ပြည်စီပါရသွားမှာပါဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်